ဒီအသက်ရွယ်ရောက်နေပြီဆိုတော့အမအလက်စကာတော့ဗောနော်လူကတော့ဘယ်အသက်ရွယ်ရရောက်ချစ်တတ်တယ်လို့လက်ထင်တာပဲဗောနော်အလက်စကာအချစ်တချင်လေးတွေကကူပြီးဦးစားပေးပြီးရေးဖြစ်တယ်ပြီးတော့ဘဝတချင်လေးလည်းနည်းနည်းရေးဖြစ်တယ်အသက်ကွဲတချင်လေးတွေတော့အလက်စကာရေးဖို့တော့နည်းနည်းစူးစမ်းနေရဗောနော်အဲ့ဒီအတွက်လည်းအလက်စ်ပြစ်နေပါလေဟုတ်ခုနပြောတဲ့အတိုင်းပဲဗောနော်အလက်စကာလေမကောင်းတဲ့အရာဆိုအလက်စမိတ်တာအရန်မြန်တယ်အဲ့လိုလူကလေအမြဲနည်းနည်းပြပြနေတတ်တော့ကွာလူလူပဲအမှအသေးမကွဲဘူးတာတော့မဖြစ်နိုင်ဘူးလေနော်အသေးကတော့ကွဲဘူးရဆိုပေမဲ့ဘယ်လိုပြောမလဲအမှအဲ့ဓာတွေကိုအလက်စကမိဆိုမိပလိုက်ပြီပေါ့နော်ဟိုဘယ်လိုပြောမလဲအသေးကွဲတဲ့ဟာချောက်လေကိုကတကယ်ဟိုခန်းစားချက်ကတကယ်ဟို currently ဆိုလိုက်တာနဲ့ရှိလိုက်တာနဲ့တကယ်အဲ့ထဲရောက်သွားတဲ့ပုံစံလိုမျိုးဖြစ်မှာကွာအဲ့ဒါကပို့ပြီးတော့ကောင်းတယ်လို့ list တင်တယ်အခုနားထောင်နေတဲ့အတဲကွက်တချင်တော်တော်များများလည်းပဲအရန်လေးနဲ့ပြီးကောင်းတယ်လို့ခံစားရရင်းရင်လည်းအဲ့ဆာအတဲကွက်တချင်ဘက်ကိုအာယုံဆိုင်ပြီးဦးစားမပေးဖြစ်တော့အားကြောင့်ဒီဟာတော်တော်မူတော့နည်းနည်းပြင်ယူနေရပါတယ်ဟုတ်ဟုတ်အဲ့လဲဆာ missing နဲ့အလုပ်တွေလုပ်ဖြစ်တာတော့ကြာပြီပေါ့နော် LSD white spa lotion ကို list TV commercial နဲ့ဟို paper ဒီ photo commercial လေး list ရိုက်ဖြစ်တယ်အခုတို့ဒီ showerခရင်မနောလို့ထွက်လာတော့ဒီမိတ်ဆက်ပစ္စည်းတင်မိတ်ဆက်ပွဲလေးကို list ဖြစ်ပါတယ်ဟုတ်အဲ့လစ်ကိုရိုင်းတောင်းတဲ့ missing Alice missing ကတော့ product range ကအရင်စုံနေပေါ့နော်သူက eyeliner တွေရော cosmetic တွေရောဒီ skin care ဘိုင်းတွေရောအများကြီးရှိတယ်ပေါ့နော် Alice တော့အရင်တော့ကလည်းအမျိုးစုံတောင်းမှုတယ်အခုလောလောဆယ်ဆိုရင် list တောင်းဖြစ်နေရဆို white spa lotion ကို list တောင်းဖြစ်တယ်ပြီးတော့နောက် lotion တစ်ခုကိုလည်း list တောင်းဖြစ်တယ်နှမျိုးပေါ့နော်ဟိုကဒီဘောနော်ယောဂလိုရှင်းလေးလေအဲ့နှစ်ခုစလုံးကောင်းတယ်ဒီ white spa lotion ကလစ်တုံးဖြစ်တယ်ဆိုတာကလေသူကအဲ့လစ်ဆိုဆိုရင်ဘောနော်အသားနည်းနည်းဖြူတော့ဟိုရှူတင်မီးတွေတို့နေအောင်ချီချောင်းဆိုရင် dark spot လေးအရန်ထွက်တယ်အမဲဆက်လေးဘောနော်သူမှ night ceramide ပါတယ်သူက sulfate ဖယ်ရှားပေးတယ်ပြီးတော့သူကနောက်တစ်ခုကျတော့ collagen ပါတယ်ဘောနော်အသားကိုပြန်ပြီးတော့ဟိုနုပြိုစေတယ်ဘောနော်နောက်ထပ်တစ်ခုက tooth texture cc မဖြစ်အဲ့လစ်လိုရှင်းအရန်စီးရင်လည်းပဲစုံဝင်မှုမလွယ်ရင်လည်းအဲ့လစ်ဝက်ချံထွက်တတ်တယ်ခနာကိုဝက်ချံထွက်တတ်တယ်ဆိုတော့ तू ကသူ့ရဲ့ hydrolysis လိုမျိုးအသားရည်လေးဆိုတော့လေ तू စိတ်ဝင်လို့လည်းအရန်လွယ်အားကြောင့်လစ်စာလေးတုံးဖြစ်တယ်ပြီးတော့ तू အနံ့လေးကလည်းဟိုအရန်ကို classic ဖြစ်တယ်ဘောနော်ဘူဆန်ပြီးတော့တင်းတင်းလေးပန်းအနံ့ဆိုမဲ့ဆူဆူကြီးမဟုတ်ဘဲနဲ့တင်းတင်းပြီးတော့အနံ့လည်းအကြိုက်ဆွဲအားကြောင့်လစ်ကြိုက်တယ်တုံးဖြစ်ပါတယ်ဟုတ်လောက်အောင်လည်းကြိုးစားရသေးရဲ့လေးဆိုရောမိန်ကလေးတိုင်းဘောနော်အမဘယ်အသက်ရဲ့ရရောက်လဲကိုကိုကိုလာနေရင်တော့ကိုစိတ်ချမ်းသာတယ်ပေါ့နော်ဒါမဲ့အမအလစ်ဆောက်တော့လေကိုကိုကအမြဲတမ်းတော့ဟိုအရန်လာနေရလို့လေကိုကိုအားပေးရကိုကိုလည်းအရန်ပြည့်ပြည့်စုံနေရလို့လည်းမခံစားရဘူးပေါ့နော်အမြဲတမ်းတော့ကြိုးစားနေရဂျင်လေးတွေဆော့ဖြစ်တယ်အဓိကလစ်စင်တာဂျင်ဆော့တာတော့လေလို့ဆိုလူတိုင်းအတွက်ပေါ့နော်အကျန်လက်ကျန်ပါလေနုလည်းနုပြောလို့လစ်ခံစားမိတယ်ငါအလစ်ဆောက်ဂျင်ဆိုတော့အလစ်ကာဒီယိုဘိုင်းလေးတော့နည်းနည်းဆော့ဖို့တော့လိုတယ်အလစ်ကနည်းနည်းလေး weight lifting လေးလုပ်တာများတာဆိုတော့လေနော်မာဆယ်ပဲ big လုပ်ပြီးတော့နည်းနည်းလေးပေါ့အစီချဖို့တော့ကာဒီယိုတွေပါလေနည်းနည်းတော့အခု light ဆော့နေပြီပေါ့နော်အဲ့ဒီဂျင်ဆော့မယ်ပြီးတော့အရေးကြီးတာတစ်ချက်ကလိုရှင်းကောင်းကောင်းနေရမယ်နောက်ထပ်တစ်ခုကျတော့အသက်20ပေါ့နော်အထူးသဖြင့် main case ဆို25ကျော်တာနဲ့ collagen တောက်ကိုတောက်ပါမယ်လုံးဝတောက်ရမယ်မျက်နှာလည်း sunscreenပြေတခြားလဲရမယ်ခနာကိုလည်းရန်ကုန်ဆိုအရန်ပူတယ်ပြီးတော့နေအောင်ချီပြင်းတယ် UV rage လည်းနည်းနည်းများတယ်လုံးဝ sunscreen လဲရမယ်ပေါ့နော်အဲ့ဒါဆိုရင်တော့တော်တော်အဆင်ပြေတယ်ဟုတ်အမထင်လို့ပါဂယူရောစိုက်တယ်ဒါပေမဲ့ကိုကူကူတော့အရန်ကယူစိုက်တဲ့ထင်မှာတော့မတတ်မှတ်ထားဘူးပေါ့နော်အမ elastic skin ကိုအရန်ကယူစိုက်တဲ့လူတွေအများကြီးတွေ့ပြတယ်ပေါ့နော်ကိုကကြတော့ဟုတ်ကိုကကြတော့ဒီပေါ့နော် skin ကိုလို့ပြောမလဲလိုအပ်လာလို့အရန်တိတာလာရေဘောနော်ကိုတအားလိုအပ်နေပြီဆိုတော့မှစပြီးတော့ give site ဖြစ်တာဘောနော်နည်းနည်းတော့နောက်ကျတယ်အမေငငယ်ကလေးကအတိတ်တရားရှိရှိနဲ့စပြီးတော့အားလုံးလေး give site စေချင်တယ်ဘောနော်အမဟိုတချို့တွေ့ဘူးတာတော့လေဒီဘောနော်လူကြီးတွေအထူးသဖြင့်အိမ်ထောင်ရှင်မျိုးသမီးတွေကလေးမမေတွေကလေအမ list တွေ့ဘူးရဲ့ဘယ်လိုမှမသူကမပြင်ဆင်ချင်လို့မဟုတ်ဘူးအမလုံးဝပြင်ဆင်ဖို့အတွက်ဟိုအဲ့လိုအချိန်မရတော့တာပေါ့နော်ကလေးတွေနဲ့ရောအများကြီးပေါ့နော်အဲ့လိုမျိုးအချိန်ကြတော့ပေါ့နော်ဘယ်လိုပြောမလဲဟိုသူကိုယ်တိုင်လည်းလာချင်တယ်ပေါ့နော်ဒါပေမဲ့လုံးဝအချိန်မရှိတဲ့အခါကျတော့ဖြည်းဖြည်းနဲ့အခုလည်းနီးပညာတွေတော့အရန်ထွက်လာနေပြီအချိန်ရမ်းမပေးရဘဲနဲ့ကိုလက်လက်ပါထိမ့်သိမ့်လို့ရတာတော့ပါတော့အဲ့လိုမျိုးတော့လှုပ်လို့ရလာတယ်ပေါ့နော်လူတိုင်းတော့လာချင်တယ်အမတချို့ကျတော့လည်းအသက်ကြီးအထိကလေးတွေအများမွေးပြီးတော့လည်းထိမ့်နိုင်တယ်တချို့ကျတော့လည်းအမကလေးတွေတော့အများကြီးလည်းမမွေးထားပေမဲ့သူ့မှာလုံးဝအချိန်လည်းမရှိဘူးအလုတ်ကောအိမ်ထောင်ကြီးကောကလေးကောတစ်ဖက်ဆိုတော့လေအဲ့လိုမျိုးအချိန်ကျတော့ကိုလှုပ်လို့လွယ်မဲ့ဟာလေးပေါ့နော်အမအရန်လည်းအချိန်မပေးရဘဲနဲ့လွယ်လွယ်ကူကူနဲ့ထိမ့်
င်းလို့မဟာအနည်းဆုံးတစ်ခုတော့အဲ့လိုမျိုးလောက်ထားရင်တော့ကောင်းတယ်ပေါ့နော်ဒါကတော့ဟိုဘုံဘုံမှာပဲကော်လာဂျင်လေးပဲတောက်လိုက်အဖြစ်ဖြစ်ရေချိုးပြီးလိုရှင်လေးကောင်းကောင်းလေးလိမ့်လိုက်အဖြစ်ဖြစ်ဘာဖြစ်ဒါကလေလောက်လာတာကြာတာနဲ့အမျှ effect ကတော့တိတာဟုတ်ဟုတ်အနုပညာကတော့ LS ကတော့ဘောနော်ဦးစားပေးပြီးတော့အခုဆိုရင်တော့ LS တချင်းလေးတွေစုဖြစ်တယ်ဟုတ်အLS ဒီအစိုးပိုင်းလေးကိုပို့ပြီးအားထားပြီးလုပ်ဖြစ်တယ်ကိုရိုင်းလည်းတချင်းရေးတယ်ကိုရိုင်းရေးတော့အလုံးလဲသိတဲ့အတိုင်းပဲဘောနော်ကိုရဲ့မုနဲ့ရေးတော့နည်းနည်းကြားတယ်ဓာတ်ပုံတွေဘာတွေရိုက်တယ်လို့မျိုးမဟုတ်အကုန်လုံးတယောက်တာဝန်တစ်မျိုးနဲ့စီစဉ်လို့ထွက်လာတဲ့အရာမဟုတ်ဆိုတော့တချင်းလေးတော့နည်းနည်းကြားတယ်ဒါပေမဲ့ LS တော့ဟိုတချင်းကိုဦးစားပေးပြီးတော့ LS ကတေချာလေးတချင်းပိုင်းလေးကိုအာရုံစိုက်ပြီးလုပ်ဖြစ်ပါတယ်ပြီးတော့လည်း commercial လေးရဲ့လက်စထားရိုက်ဖို့ရှိပါတယ်ရိုက်လည်းရိုက်ထားတယ် vlog လေးတွေရော social media post လေးတွေရောပေါ့နော်အဲ့လိုမျိုးလေးတွေပြီးရင် LS ရဲ့ဟိုဘယ်လိုအရင်တငယ်ချင်း photographer တွေ stylist တွေ makeup artist တွေနဲ့ collaboration လေးတွေလည်းလုပ်ပြီးတော့ပရိသတ်နဲ့အဆက်အသွယ်မပြောင်းတော့အများတန်းကြိုးစားနေပါအခုလိုလည်းပွဲလေးတက်ဖြစ်ပါတယ်အမှုပညာတော့အဲ့လိုလေးလုပ်ဖြစ်ပါတယ်ဟုတ်ဒီအသက်ရွယ်ရောက်နေပြီဆိုတော့အမအလစ်ကာတော့ဘောနော်လူကတော့ဘယ်အသက်ရွယ်ရရောက်ချစ်တတ်တယ်လို့လစ်တင်တာပဲဘောနော်အလစ်ကာအချစ်တချင်လေးတွေကိုကူပြီးဥစားပေးပြီးရေးဖြစ်တယ်ပြီးတော့ဘဝတချင်လေးလည်းနည်းနည်းရေးဖြစ်တယ်အသက်ကွဲတချင်လေးတွေတော့အလစ်ကာရေးဖို့တော့နည်းနည်းကြိုးစားနေရဲ့ဘောနော်အဲ့ဒီအတွက်လည်းအလစ်ပြင်ဆင်နေပါလေဟုတ်အမအလစ်ကာအမနိုင်ပြောရင်အရန်စိတ်ကူးရင်တက်တဲ့သူလို့အားတိုင်းလည်းစိတ်ကူးရင်လည်းအဲ့လိုမျိုးပုံစံဆိုတော့လေဟိုကန်စားချက်လေးတွေလည်းပေါ့နော်နည်းနည်း sensitive ဖြစ်တယ် sensitive ဖြစ်တယ်ဆိုတာကလေမကတ်အောင်လို့မဟုတ် negative ဖြစ် sensitive ဖြစ်တာမဟုတ် positive ဖြစ် sensitive ဖြစ်တော့ကန်စားချက်လေးတွေရောအလစ်စပြပြချင်းနေဖောင်ညွှန်းချင်းနေအရင်တော့ဆိုလေ caption လေးတွေမှာလည်းလေနည်းနည်းဟိုကိုကချွေလိုက်တာတော့ဘာလို့အဲ့လိုမျိုးပေါ့ချွေလိုက်တာတော့အဲ့လိုမျိုး caption လေးတက်တယ်အဲ့လိုမျိုးအမြဲတမ်းအဲ့လိုမျိုးလေးရှိတော့အလစ်စတချင်းလေးတွေကငငယ်ကလေးကတော့တောက်လျှောက်ရေးထားရှိရယ်ပေါ့နော်ဒါပေမဲ့အဲ့လိုမျိုးပဲကုအတွေးလေးညားနေတာတော့မလုံရဲတာတော့ဟိုဒါမှမလုံဖြစ်တာတော့ ਨੇ မလုံဖြစ်သွားတာပေါ့နော်ဟုတ်အဲ့လိုမျိုးပုံစံဆိုတော့တော်တော်များတော့မထင်ကြဘူးအဲ့လိုစီငယ်ပေါင်းငယ်ချင်းတွေအစားချောမသိဘူးလစ်တချင်းရေးတက်တယ်ရေးဖြစ်တယ်ဆိုတော့အခုကျမှသိကြတော့ပေါ့နော်ခုနပြောတဲ့အတိုင်းပဲပေါ့နော်အဲ့လစ်ကလည်းဟိုမကောင်းတဲ့အရာတွေဆိုအဲ့လစ်ကမိတာအရန်မြန်တယ်အဲ့လိုလူကလေအမြဲနည်းနည်းပြပြနေတတ်တော့ကွာလူပဲအမှအဲဲမကွဲဘူးတာတော့မဖြစ်နိုင်ဘူးလေနော်အဲဲကတော့ကွဲဘူးရယ်ဆိုပေမဲ့ဘယ်လိုပြောမလဲအမှအဲ့ဓာရီကိုအလစ်ကမေ့ဆိုမေ့ပလိုက်ပြီပေါ့နော်ဟိုဘယ်လိုပြောမလဲအသေးကွဲတဲ့ဟာချောက်လေကိုကတကယ်ဟိုကန်စားချက်ကတကယ်ဟို currently စိုးလိုက်တာနဲ့ရှိလိုက်တာနဲ့တကယ်အဲ့ထဲရောက်သွားတဲ့ပုံစံလိုမျိုးဖြစ်မှာကွာအဲ့ဓာကပို့ပြီးတော့ကောင်းတယ်လို့ list ချင်တယ်အခုနားထောင်နေတဲ့အသေးကွဲတခြင်းတော်တော်များများလည်းပဲအရန်လေးနဲ့ပြီးကောင်းတယ်လို့ကန်စားရရင်းရင်လည်းအလစ်စအသေးကွဲတခြင်းဖက်ကိုအာယုံဆိုင်ပြီးဦးစားမပေးဖြစ်တော့အားကြောင့်ဒီဟာတော်တော်မူတော့နည်းနည်းပြင်ယူနေရပါတယ်ဟုတ်တယ်အမအလစ်စတော့ဘောမှာတော့ move on လောက်တာတော့တော်တော်လွယ်တယ်လို့တော့ list ချင်တယ်အမဟုတ်တော်တော်လေးလွယ်ရတော့မဟုတ်အမအလစ်စကအဓိကကလေမကောင်းတဲ့အရာတွေကိုပေါ့နော်ဆိုလိုချင်တာ one ness တဲ့အရာတို့ negative ဖြစ်တဲ့အရာတို့ကိုအလစ်စစိတ်ထဲမှာအကြာကြီးတိမ်းထားရင်အလစ်လူတွေလူခဏကိုကျမ်းမာရေရောအလုတ်ကိုထိခိုက်မှာဆိုလို့ပေါ့အများပိုင်းတော့ဥမာဆိုရင်အလုတ်များပို့ဖိလုလိုက်တာတို့ဟိုပျော်စရာအကောင်းတဲ့အရာတွေကိုဦးစားပေးပြီးစဉ်းစားတာတော့မျောလင့်ချက်ရှိတဲ့အရာလေးတွေအတွက်ကြိုးစားတာတော့အဲ့ဒါကြောင့်မို့ move on လောက်တာတော့နည်းနည်းမြန်တဲ့ပုံစံတော့ဖြစ်သွားတာပေါ့နော်ဟုတ်ဟာအနည်းဆုံး Alice ဒီတလနလအတွင်းတော့ရအောင်ထွက်ပါမယ်လို့ဟုတ် Alice ကိုစောင့်မျှော်ပေးတဲ့အတွက်လည်း thank you ပါဟိုတချင်းမထွက်တဲ့ဆက်ကြားမှာလည်း cover song လေးတွေလည်းတင်ပေးဖို့ရှိပါတယ်လို့ဆိုပေးပါမယ်ရှင်လို့ဟုတ်ကဲ့ဟုတ်အတန်လည်းဝဲတယ်နာနှကောင်းတန်လည်းပါတယ်ဆိုတော့လေဆိုထွက်လာတဲ့တချင်းကတော့ပေါ့နော်စကားပြောအတန်လိုမျိုးတော့မဟုတ်လုံးလုံးလေးပေါ့ဖြစ်နေရယ်ပေါ့နော်ဘလိုပဲဖြစ်ဖြစ်ပေါ့ Alice ကိုချစ်ပြီးအားပေးပြီးနားထောင်ပေးရတော့ Alice ရဲ့အမြဲတမ်း vocal training လည်းလုပ်နေရယ် improvement လည်းလုပ်နေရယ်ဆိုတော့အားလုံးအတွက်ကြိုးစားနေပါတယ်ချစ်ပြီးအားပေးရတော့ thank you ပါလို့ပြောချင်ပါတယ်ရှင်ဟုတ်